โอเคအားလုံးပဲမင်္ဂလာပါသမစ်ကနေကြိုဆိုပါတယ်ဒီနေ့ပြောမှာက Lantern Corps တွေအများကြီးတွေကတခုဖြစ်တဲ့ Indigo Tribe အကြောင်းပါတခြား Lantern Corps တွေလို့ Indigo Lantern လို့မခေါ်ပဲ Indigo Tribe လို့ခေါ်တာကနည်းနည်းကွဲထွက်ပါတယ် Indigo ကမဲနေအောင်ဆိုပေမဲ့အခြားသော Color တွေလိုပဲနာမည်တက်ရရင်အပြာရှင်းအောင်လို့ပဲပြောရပါမယ်ဒီလက်စုပ်တွေကတော့ Compassion လို့ခေါ်တဲ့ဂယုဏတရားကနေစွာတွေကိုရပါတယ်အချင်းနဲ့မြစ်တာကိုစွန့်ရင်အရင်းအမြစ်ဖြစ်သုံးတဲ့ Star Sapphire တွေနဲ့တက်ရမှုချင်းနည်းနည်းဆင်ပါတယ်ကြည့်ရတာတော့အချင်းနဲ့ဂယုဏဆိုတာဆက်ဆက်နေသလိုမျိုးပုံဖော်ထားတဲ့သဘောပါတခြား Lander Corps တစ်ခုချင်းစီကိုလည်းဗီဒီယိုတွေလုပ်ပေးထားတာမျိုးစိတ်ဝင်စားရင်ဒီ playlist ထဲမှာသွားကြည့်လို့ရပါတယ်။ဇလန်းအစကိုပြောရရင်ဟိုးရှိရှိတုန်းကစက်ကြဝလာကျဲစင်စုတစ်ခုရဲ့တနေရာမှာရှိတဲ့ Knock လို့ခေါ်တဲ့ဂျိုတလုံးကိုရက်ဆက်ကြမ်းတမ်းနဲ့ကျူးကျော်သူတွေရောက်လာပြီးဒဂျိုလုံးကိုကျုံပြူခဲ့ပါတယ်။သူတို့ဟာထာနေတိုင်းရင်းသားတွေကိုမြေအောက်ထောင်တွေထဲမှာပိတ်လောင်ထားခဲ့ပါတယ်။နောက်ပိုင်းမှာတော့ဖမ်းချုပ်ခံထားရသူတွေကိုဘာမှမသိရတဲ့အကြောင်းပြချက်တစ်ခုနဲ့စက်ကြဝလာရဲ့အခြားတစ်ဘက်ကိုပို့ပြလိုက်ကြပါတယ်။အဲ့ဒီနောက်အချိန်တစ်ခုရောက်မှာ Greatest Green Lantern တွေကတယောက်ဖြစ်တဲ့ Avenger ရောက်လာခဲ့ပါတယ်။အဘင်စာကဂျိုးပေါ်ကြံခဲ့တဲ့သူတွေကတယောက်ဖြစ်တဲ့ Natural Moon နဲ့ပူပေါင်းပြီးကျူးကျော်သူတွေကိုတိုက်ထုတ်ခဲ့ပါဗျ။အဲ့ဒီမှာပဲနှစ်ယောက်သား Indigo Light ရဲ့ Power ကိုရှာတွေ့ခဲ့ပါဗျ။အပြာရင်ရောင်အလင်းတန်းတွေဟာတောနယ်ကြီးထဲကဂူတစ်ခုထဲမှာရှိတဲ့စမ်းကြောင်းလေးထဲကနေဖြာထွက်လာတာပါ။အဲ့ဒီရောင်စင်တန်းတွေက Knock Joe ရဲ့အရန်နှက်ဆိုင်တဲ့တနေရာကနေလာတာဖြစ်ပြီးမူလ Knock ကဘာသားတွေကအဲ့ဒီကနေရလာတဲ့အပူနဲ့လက်နက်တွေသွန်းလုပ်ခဲ့တာဖြစ်ကြောင်းကိုလည်းသူတို့သိခဲ့ရပါဗျ။ Natural Moon နဲ့အဘင်စာတို့နှစ်ယောက်က Indigo Light ရဲ့ Power တွေကိုဆက်လီလာခဲ့ပြီးကြံတဲ့လူမျိုးသူတွေကတော့တောနယ်ကြီးထဲမှာဆက်နေထိုင်သွားခဲ့ပါဗျ။သူတို့နှစ်ယောက်ကတငယ်ချင်းတွေဖြစ်လာခဲ့ပြီးပထမဆုံးတော့ Indigo Ring ကိုတူတူထုစစ်ဖန်တီးနိုင်ခဲ့ကြပါတယ်။ Avenger ရဲ့ Green Lantern Ring က Will Power သည်စွန့်ရင်အရင်းမြစ်ဖြစ်ပြီး Indigo Ring ကတော့ခုနပြောခဲ့သလိုပဲ Compassion, ဂယုဏတရားသည်စွန့်ရင်အရင်းမြစ်ဖြစ်ပါတယ်။အဲဒီနောက်တော့ Avenger က Irock လို့ခေါ်တဲ့အမျိုးသမီးတယောက်ကိုတွားခေါ်လာခဲ့ပါတယ်။ Irock ဟာ Indigo Ring ကိုဝစ်ဆင်ခဲ့တဲ့ပထမဆုံးသူဖြစ်လာခဲ့ပါတယ်။လက်စွပ်ရဲ့စွမ်းအားတွေဟာသူမရဲ့နှလုံးသားကိုပြောင်းလဲပစ်လိုက်ပြီးဂယုဏတရားတွေနဲ့ပြည့်နှက်သွားစေခဲ့ပါတယ်။နောက်ပိုင်းမှာလည်း Avenger ကလူတွေထက်ခေါ်လာခဲ့ပါသေးတယ်။သူခေါ်လာတဲ့သူတွေဟာစက်ကြဝဠာရဲ့အစိုးဆုံးလူသက်သမားတွေရက်ဆက်ပါပဲဆိုတဲ့လူတွေပါ။ပြောရရင်တော့သူများနာကျင်ခံစားနေရစိတ်ညစ်နေရမှာစောင့်ဝင်အိပ်ပျော်တဲ့ဂျိုသားငနွားတွေဖြစ်ကြပါတယ်။လက်စုပ်ကသူရဲ့ personality ကိုပြောင်းလဲသွားစေပြီးဂယုဏပြေဝကျင်နာလှတဲ့သူတော်ကောင်းလေးတွေဖြစ်သွားစေခဲ့ပါတယ်။နှလုံးသားကိုပြောင်းလဲပစ်လိုက်တယ်ဆိုတာအဲ့ဒါပါ။ဇပောင်းရရင်အဲ့ဒီလူတွေအကုန်စုပြီး Indigo Tribe ရဲ့လူဖြစ်လာပါတယ်။အာဗင်စာဒီလက်စုပ်ကိုဖန်တီးခဲ့တဲ့အကြောင်းပြချက်ကလူစိုးတွေကိုလူကောင်းဖြစ်အောင်ပြောင်းလဲပေးခြင်းကိုတသက်မဟုတ်ပါဘူး။ Indigo Tribe ဆိုတာကြီးမားတဲ့ကိစ္စကြီးတစ်ခုအတွက်စမ်းသပ်မှုတသက်ဖြစ်ပါတယ်။အဓိကရည်ရွယ်ချက်က Blackest Night ဆိုတဲ့ရှစ်ပြောဟောကြီးတောင်မှာ Green Lantern တွေအကုန်လုံးနဲ့စက်ကြဝဠာကြီးဟာတနေ့မှာဒုက္ခရောက်ပျက်စီးရလိမ့်မယ်ဆိုတဲ့ရှစ်ပြောဟောဖြစ်ပါတယ်။အဘင်စာဟာအတော်ဆုံး Green Lantern တွေကတယောက်ဖြစ်တာနဲ့ညီဒါကိုကောင်းကောင်းနားလည်ခဲ့ပုံရပါတယ်။အကြီးမားဆုံးမိစ္ဆာတရားဟာအစင်ကျဲဆုံးအကြီးမြတ်ဆုံးပါဆိုတဲ့သူတော်စင်သူတော်ကောင်းတွေကနေထွက်ပေါ်လာမှလို့ကြိုတင်တွက်ဆခဲ့ပါတယ်။ပြောချင်တာက Guardians of the Universe တို့လိုကြီးမြတ်သူတွေကမှတစ္ဆာပေါက်ပေါ်လာမှမျိုးပါ။ Guardian တွေကိုသူ့အနေနဲ့ဘလို့မှမနိုင်နိုင်မှသိတာကြောင့်သူတို့ကိုပြောင်းလဲပစ်ဖို့စူးစမ်းခဲ့တာပါ။အဘင်စာတည်ဆုံးသွားခဲ့ပေမဲ့ဒီအဖြစ်ဆိုကြီးအတွက်ကြိုပြင်ဆင်ထားခဲ့ပေးနိုင်ပြီ။ Indigo Tribe ရဲ့စွမ်းအားတွေဟာ Blackest Night FM မှာအရေးပါတဲ့နေရာကနေအကောင်းဆုံးအသုံးတော်ခံသွားနိုင်ခဲ့ပါတယ်။အဘင်စာတည်တော့သူ့ရဲ့လက်စုပ်ကိုကဘာပေါ်ကလူသား Hal Jordan ကဆက်ခံခဲ့ပါတယ်။ Indigo Lantern တွေရဲ့ Power တွေကတခြား Lantern တွေနဲ့နည်းနည်းကွဲပြားပါတယ်။တခြားကောင်တွေကအယမ်းမြန်တဲ့နှုံနဲ့ပြန်သန်းသွားလာနိုင်ကြတယ်ဆိုပေမဲ့သူတို့ကတော့တနေရာကနေတနေရာကို Teleport ပြီးသွားနိုင်ကြပါတယ်။တခြား Teleport လုပ်နိုင်တဲ့ Lantern တွေလည်းရှိတော့ရှိပါတယ်။ Teleport လုပ်နိုင်တဲ့အကွာအဝေးကတော့ Ring ကိုဘယ်လောက်ထိအသွင်းသားလဲဆိုတာပုံမူတည်ပါတယ်။ဒီလက်စုပ်ကတခြား Lantern Ring တွေကိုလွှမ်းမိုးနိုင်ပြီး copy ကုသလိုမျိုးလည်းလုပ်နိုင်ပါတယ်။ဥပမာ Red Lantern တွေရဲ့ Acid Plasma တွေအန်ထုတ်နိုင်တဲ့အစွမ်းကိုပုံတူကူတာမျိုး၊ Yellow Lantern ရဲ့အကြောက်တရားကိုအသုံးချပြီး6 Lantern မျိုးကို copy ယူနိုင်ပါတယ်။သူတို့ရဲ့တခုတည်းသောကူးယူမရတဲ့ခြွင်းကြားကတော့ White Lantern ပါ။အဲ့ဒီလိုဆိုပေမဲ့လည်း Black Lantern တွေလိုလူသက်လေလေကျန်းလေလေ ability မျိုးကတော့ copy လို့မရပါဘူး။ copy ရဆိုတာကလည်း limit တော့ရှိပါတယ်။သူတို့နဲ့ပတ်သက်လို့ပြောစရာကတော့တော့လောက်ပါပဲ။ Green Lantern Animated Series မှာ Indigo Lantern တွေမပါဘူးဆိုပေမဲ့အခြား Yellow, Red, Blue, Star Sapphire, Orange တွေစုံနေအောင်ပါပါတယ်။အဲ့ဒါကြောင့် DC's ကိုမြန်မာစာတန်းထုတ်တဲ့ The Miss Animation Studio မှာလာကြည့်ဖို့ဖိတ်ခေါ်ပါရစေ။အစအဆုံးကမှမမကြီးက1500ကျပ်ထဲပါ။တခြားသော Teen Titans, Superman, Spider-Man, Wolverine and The X-Men စတဲ့ Marvel DC Animated Series တွေလည်းရှိပါသေးတယ်။ Series တွေတည်းမဟုတ်ပါဘူး။ Animated Movie တွေဆိုရင်လည်း Marvel နဲ့ DC ကထွက်ထောင်မြတ်တရားကျော်လုံးရှိပါသေးတယ်။ဒါအပြင်မြန်မာဘာသာပြန် Superhero Comic တွေကိုလည်းဝယ်ယူဖတ်ရှုနိုင်တဲ့နေရာဖြစ်လို့လာခဲ့ဖို့ဖိတ်ခေါ်ပါရစေ။ဆက်သွယ်ဖို့အတွက် link ကို description နဲ့ comment မှာပေးထားပါရစေ။ဒီ page မှာလည်းဈေးနှုန်းပါတာသွားကြည့်လို့ရပါသေးတယ်။ဒီနေ့ဖို့ Adios